ဟုတ်ကဲ့ကျွန်တော်ဒီနေ့ကတော့ဟိုပြီးခဲ့ပြီပေါ့နော်ကျွန်တော်လူပင်တို့ condition တို့ကျွန်တော်အကုန်ပြီးခဲ့ပြီဆိုတော့ကျွန်တော်တို့အဓိက3ခုပေါ့နော်3ခုမန်နာရင်း3ခုပေါ့ basis ဟိုလိုမျိုးလူပင်တို့ဘာလို့ပြီးခဲ့တဲ့အချိန်မှာကျွန်တော် string ရဲ့ list ရဲ့ dictionary ပေါ့နော်ဒီ3ခုဒီ data type 3ခုကိုကျွန်တော်တို့ go through လုပ်မယ်ပေါ့နော်ပြီးရင်ကျွန်တော်ဒီနေ့စမှာတော့ string နဲ့စမယ်ပေါ့နော် string က string indexing နဲ့ string slicing ကိုကျွန်တော်ပြောမယ် indexing ဆိုတာကျတော့ဟိုဒီ string ထဲမှာပါတဲ့ဟိုပါနော် index တွေပေါ့ index ဆိုတာ index လေးတွေကိုကျွန်တော်တို့ဘယ်လိုပြောအောင်လဲ index လေးတွေကိုshow ပြတာပေါ့နော် slicing ကြတော့ကျွန်တော် index တွေကိုဒီ string ထဲမှာပါတဲ့ character တွေကိုကျွန်တော် slice လုပ်တာပေါ့ခွဲတာပေါ့ဒီဟာကိုကျွန်တော်သိဖို့ပါဒီဟာလေးကိုတွက်ကြည့်မယ်ကျွန်တော်ဒီဟာလေးကိုဖန်တီးပေးထားတယ် string indexing ဆိုတာဘာလဲသိအောင် indexing ဆိုတာတော့ဗျာဒီသူ့ရဲ့နေရာပေါ့နော်သူ့ရဲ့ဥပမာပြ name 0ဆိုလို့ရှိရင် name 0ဆိုလို့ရှိရင်ဘယ်ကစလဲ0ဆိုတာဒီ Wilson မှာ name equal to string က string name equal to Wilson ဆိုရေးလိုက်တယ်ရေးလိုက်တဲ့အချိန်မှာ name 0 index 0 index ကဘယ်ဟာလဲဆိုရင်ဒီဟာလေးကို3ညနဲ့စယူ3ည1 2 3 4 5နော်ဒီမှာဆိုလို့ရှိရင်3ည1 2 3 4 5အဲ့တော့ name 0ရဲ့ index က w ပေါ့နော်0 index မှာ name 0 index မှာ w ရှိတယ် name 1 index မှာ I ရှိတယ်တော့ဒီတော့ပြန်ရမ်းကြည့်မှာဟုတ်ပြီ okay ဒီဟာကြတော့ကျွန်တော်တို့ name ပေါ့နော် index number က6ဆိုတော့ကျွန်တော်ထပ်ရမ်းကြည့်မယ် index error ဘာ error လဲဆိုတော့ index error မှာ string index out of range ဆိုတော့ကျွန်တော်တို့ကြည့်မယ်ပေါ့နော်ဘာလို့ out of range ဟုတ်မဟုတ်ပေါ့3ည1 2 3 4 5ဒီမှာ5လုံးပဲရှိတယ်ပေါ့နော်မှန်တယ်ဖြစ်ကမှာ5လုံးထိပဲ5ထိပဲယူရမှာဒါပေမဲ့6ဖြစ်နေဆိုတော့သူက out of index ပေါ့နော် out of index ဖြစ်သွားတယ်ပေါ့နော်အဲ့တော့ဒီက error ပြနေတာအဲ့ဒါကြောင့်မလို့ပေါ့နော် okay အဲ့တော့ဒီမှာကျွန်တော်တို့ string က text random string with a lot of characters ဒီဟာလေးက string เนาะ text string လေး text string လေးမှာ string နဲ့ string ကိုtext string လေးမှာသူကဘယ်လိုလဲဆိုတော့ text -1 ပေါ့ -1 ဆိုတာရှိရ3ညအစเนาะဒါဒီမှာ3ညအစ3ည1 2 3 4 -1 ဆိုဘယ်ကစလဲဆိုဒီကပြန်ကြည့်ဒါ -1 ဒီနောက်ဆုံးလုံးဒီ -1 -2 -3 အဲ့လိုပေါ့နော်ဒီလိုမျိုးပြန်သွားတယ်ပေါ့နော်ပြောင်းရင်ပြန်သွားတယ်ပေါ့အဲ့တော့ -1 ဆိုတော့ဘာဖြစ်ရမလဲဆိုတော့ s ထွက်ရမယ် -2 ဆိုတော့ဒီမှာ r ထွက်ရမယ်ဟုတ်ပြီအဲ့တော့ကျွန်တော်ဒါ string indexing ပြီးပါပြီ slicing slice လုပ်မယ်ပေါ့ slice ဆိုတော့ကျွန်တော်အဲ့လိုမျိုးပိုင်းတာပေါ့ဗျာဒီမှာလို့ရင် slice က1ကနေ4ကို slice လုပ်မယ်1 to 4 1 to 4ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ run ကြည့်မယ် IAN ဆိုတာထွက်တယ်အဲ့တော့ဒါ3ည1 2 3 4 5အဲ့တော့3ည1ဆိုတော့1မှာ run 1ကစား r နဲ့စား1ပြီးရင်2က a 3က n 4 1ကနေ4ထိဆိုတာ4မပါအောင်တခုရော1ကနေ3ထိပဲ village မှာပါတယ်နော် okay အဲ့ပြီးတော့ကျွန်တော်တို့ဒီဘက်မှာ fruit pineapple ပေါ့ fruit pineapple မှာဒီကောင်ပေါ့နော်ဒီကောင်4ကနေပြီးတော့ run ကြည့်မယ်ဟုတ်ပြီဘာလို့လဲဆိုတော့4ကနေပြီးတော့တောက်လျှောက်ဆုံးထိသွားပါဒီမျိုးပေါ့နော်ဘာမှမပါပဲအနောက်မှာဘာမှမပါဘူးဆိုရင်တော့4ဆို3ည1 2 3 4 4က a ရစားတယ်အဲ့apple a ကနေတောက်လျှောက်အကုန်လုံးဒါမဟုတ်ဘူးဆိုရင်နောက်တစ်မျိုးကြောက်လို့လဲဆိုရှေ့မှာရှေ့တောက်လျှောက်လာ4မှာဆုံးမယ်ဒီဆုံးတာကြောက်တော့တစ်ခုရော့အဲ့တော့3ည1 2 3အဲ့မှာဆုံးရမယ်โอเคဖြည့်ကြည့်လိုက်မယ် PINโอเคမှန်တယ်ဟောလိုမျိုးဆုံးတဲ့ဟာကြရင်သူကတစ်ခုကြော့ပြီးဆုံးတယ်creating new string string တွေကဘယ်လိုလဲဆိုတော့ဗျာဥပမာဒီ message တဲကိုကျွန်တော်ဘယ်လိုလဲဆိုတော့ဒီမှာတစ်ခုခေါ်တော့ကြည့်မယ်ခေါ်တော့မယ်ဆိုတော့ message message ပေါ့ဒါ message ပေါ့ဗျာကျွန်တော် print ထုတ်မယ် message message အဲ့ဒါကိုကျွန်တော် message ဆိုပြီးတော့ဟောပါတော့ကျွန်တော်ဘယ်လိုပြောရမလဲ message ဆိုပြီးကျွန်တော်တို့ကstring ကိုပြင်လိုက်မယ်ပေါ့နော်
ဒီ L နဲ့ပြန်ပြင်လိုက်မယ်အဲ့ဆိုဒါအလုပ်ဖြစ်လာမဖြစ်လာကြည့်ကြည့်မယ်ဒီကောင်ပဲထွက်တယ်တကယ်လို့ဒီကောင်ကို print ထုတ်ကြည့်မယ် sorry ဒီကောင်လိုမျိုးလုပ်ကြည့်မယ်ဟော print ထုတ်တော့နော်ပြီးရင် message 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 အဲ့တော့ sorry ပြောပြနေတာမဟုတ်ဒါကိုကျွန်တော် delete လိုက်မယ် creating new string create လုပ်မယ်ဆိုလို့ရှိရင်ဒါ message a count string with a city type okay အဲ့တော့ new string new message ပေါ့နော် new message ဆိုလို့ရှိရင်တော့ဘယ်လိုလာမလဲဆိုတော့သူက message မှာ02ရယ်02ဆိုတော့3နဲ့2 3 1 2မပါဘူးတော့3 1ထိပဲရအောင်နော်ပြီးရင်အဲ့ဒါရယ်ပြီးရင်ဒီနေရာမှာပေါ့နော်နှစ်ပြီးတာနဲ့သူက L ကိုတန်းထည့်မယ် L ကိုတန်းကတ်မယ်ဆိုတော့3 1ပြီးလို့ရှိရင်ဒါနှစ်နေရာရောက်သွားပြီပေါ့နော်ဒီ L က L ရောက်ပြီးရတယ်ဒီမှာ3နေရာစပြီးတော့တောက်လျှောက်ပြန်သွားမယ်ဒီတိုင်းတော့ဘယ်လိုလဲဆိုတော့သူကစမှာ3နဲ့2မှာ A space ရယ်အဲ့ဒါနဲ့ပြီးသွားပြီ A space ရယ်အဲ့ဒါနဲ့ဒါက3နဲ့2ပြီးတော့အဲ့မှာပြီးလို့ရှိရင် L ကိုရေးလိုက်မယ်ဆိုတော့ L ရေးလိုက်တယ် L ရေးပြီးတာက3နေရာမြောက်ONG နော်string with a silly po typo okay အဲ့လိုနော်ဒီ3ခုကတ်တာဘယ်လိုလဲဆိုတော့ကျွန်တော်ရှင်းပြတာပါတော့ဒီကောင်ပြီးသွားပြီဒီကောင်ပြီးသွားရင်ဒီကောင်ကျတော့ index ကိုဒီဟာရဲ့ index ကဘယ်လောက်လဲပေါ့ index number 1လား2လား0လားပေါ့နော်အဲ့တော့ကျွန်တော်တို့ plus မှာဒီ n symbol လေးရဲ့ index number ကိုသိချင် index နေရာကိုသိချင်ကြားကြည့်လို့ရတယ်3 1 2 3 4 5ဒါဒီဟာလေးကဒီ string လေးကသေးနေတယ်ပေါ့တကယ် string ရဲ့ shape ကြီးတွေဆိုလို့ရှိရင်ကျွန်တော်ဘယ်လိုကြည့်ရမှမသိတော့အဲ့တော့ဒါလေးကိုယူသုံးမယ် dot index ကိုယူသုံးမယ် index ဆိုတော့ဒါ5 cc ရဲ့နေရာလေးက0နော်အဲ့ဒီကောင်က dragon in past တဲ့ past မှာ cat ဆန်တော့ပဲပါ dragon ဆိုတော့မပါဘူးအဲ့တော့ false cat ဆိုတာပါလားဆိုတော့ပါတယ် true ဒီနောက်ဆုံးကျွန်တော်ပြောချင်တဲ့ဟာလေးပေါ့နော်ဒီကောင်လေးကကြတော့ဒီကောင်လေးကဘယ်လိုလုပ်တာလဲဆိုတော့သူကဒီ sentence တစ်ကြောင်းဖြတ်ရင်တို့ဖြတ်ဆိုတာဥပမာဒီ sentence ကိုကျွန်တော်တို့တဝက်နဲ့ဖြတ်ထားချင်တာတို့အဲ့လိုမျိုးပေါ့နော်အဲ့လိုလုပ်မယ်ဆိုလို့ရှိရင် sentence လို့ရေးလိုက် sentence ဒါဆို is raining cats and cats အဲ့တော့ဒီ o က oldo ဆိုတော့ oldo ဆိုတဲ့ variable မှာ cats ကိုရေးလိုက်ပြီးလို့ရှိရင်ဒီ variable ရဒီ variable နှုတ်လိုက်မယ်နှုတ်တာဘယ်လိုရေးလဲဆိုတော့ဒီလိုပုံစံလေးနဲ့ရေးတယ်ပေါ့နော်ဒါကကျွန်တော်မှတ်ထားပါတော့ဒါဘယ်လိုလဲဆိုတော့သူလုပ်တဲ့ပုံစံဘယ်လိုလဲဆိုတော့ဒီ land sentence ပေါ့နော် land sentence ဆိုတော့ဒီကနေဒီရှိတယ်ဒီအပြည့်တွေကနေပြီးတော့ဒီကောင်လေးကိုနှုတ်လိုက်ရင် land ဘယ်ကနေဘယ်ထိကြံမလဲဆိုတော့ဒီဟာလေးပဲကြံမယ်နော်ဒီဟာလေးကြံမယ်ဒီဟာလေးကြံတဲ့ဟာတွေအကုန်လုံးကိုယူရေးသူကကြံတဲ့ဟာအကုန်ရေးဒီ symbol နဲ့ဆိုရင်ဒါကြံတဲ့ဟာအကုန်ရေးဆိုတော့ထွက်လာတာဘာထွက်လာလဲဆိုတော့ is raining cats and ဒီဟာကြံတယ်ဒီဟာတွေကဒီဟာနှုတ်တယ်ဒီဟာတွေကဒီအပြည့်တွေကနေပြီးတော့ဒီဟာလေးကိုနှုတ်တယ်နှုတ်တော့ဒါလေးကြံတယ်နော်ဒါလေးကြံတယ် okay တော့ထွက်သွားပြီတော့ကျွန်တော်သိရမှာကဒီမှာ string မှာ indexing ရှိမယ်ပြီးလို့ရှိရင် slicing လုပ်တာရှိမယ် new string create လုပ်တာရှိမယ်တော့ဒီ string မှာခုနကပြောဖို့ပေါ့နော်တခုကြံခဲ့တယ်အဲ့ဒါကျွန်တော်ပြင်ပြောလို့ပေါ့နော်ဒီကောင်ကကျွန်တော်လိုမျိုးနှုတ်ပြီးတော့လည်းလုပ်လို့ရတယ်ဆိုတော့ကျွန်တော်တို့ပြောတာပေါ့နော်ဒါဘာလို့ဆိုတော့ကျွန်တော် practice quiz မှာသုံးအောင်မလို့ပေါ့နော်okay ကျွန်တော် practice quiz ကိုတော့ practice quiz ကကျွန်တော်အရင်ဆုံးဘာလုပ်မလဲဆိုတော့ reset ချမယ် reset okay ကျွန်တော် palindrome function စလုပ်ပါနော် palindrome ဆိုတာ palindrome ကကြတော့ဘယ်လိုလဲဆိုတော့ဘယ်လိုခေါ်လဲဆိုတော့ဟို
ဒီလိုနာမကတော့ဥပမာ KAYAK ဆိုလို့ရှိရင်နောက်ကနေပြန်ရင် KAYAK ပဲเนาะတူတူပဲ radar ဥပမာနောက်တစ်ခု radar ဆိုလို့ရှိရင် IDA ကဒီနောက်ကပြန်ရင်လည်း IDA က radar တူတူပဲအဲ့တော့ never odd or even အဲ့ဒါဆိုလို့ရှိရင်ဒီ NEV က never NEV never odd or even ရှေ့ကနေနောက်ကနေလို့ပြန်စီတာပေါ့နော်ဟိုရှေ့ကစီတာနဲ့နောက်ကစီတာနဲ့တူတူပဲနောက်ကခေါ်တာနဲ့တူတူပဲပေါ့နော်အဲ့ဒါကိုအဲ့နံပါတ်ဘယ်လိုခေါ်လဲဆိုတော့ palindrome လို့ခေါ်တယ်အဲ့ဒီ palindrome function မှာကျွန်တော် input string ထည့်လိုက်မယ် input string မှာပြန် never odd or even ထည့်လို့ရှိရင်ဒီကမှန်လားမမှန်ဘူးလားဆိုတာကိုစစ်မယ်ပေါ့နော်ဒီ never odd or even ထည့်မှန်တယ်ပေါ့နော် true ABC ဆိုလို့ရှိရင် CBA ပြန်ထွက်မယ်အဲ့တော့မှားတယ်ပေါ့နော် KYK ဆိုရင် KYK ပဲပြန်ထွက်တယ်ဒါဆိုမှန်တယ်ပေါ့ကျွန်တော်အဲ့ဒီဟာလေးကို program လေးရေးကြည့်မယ်အဲ့တော့ဒီမှာ function ပေးတဲ့ function သုံးထားတယ်သုံးပြီးလို့ရှိရင် new string ရဲ့ reverse string ရဲ့ဒီ new string ဆိုတာဘယ်လိုလဲဆိုတော့ဥပမာဒီဟာကိုပြောတာပါနော် radar ဆိုတဲ့ string လေးထည့်လိုက်မယ်ထည့်လိုက်တဲ့အချိန်ကျရင်သူက reverse string နဲ့ပြန်စစ်မယ် id ရဟုတ်လားအဲ့လို့ရှိရင် new string နဲ့ reverse string နဲ့တူလို့ရှိရင် true ထုတ်မယ်မတူလို့ရှိရင် false ဟောဒါကတော့ဟိုတွေးတဲ့ဟာလေးပေါ့နော်အဲ့တော့ကျွန်တော်ဒီမှာစပြီးတွားမယ်ပေါ့နော် for loop ပတ်မယ် for loop ပတ်မယ်ဆိုတာဘယ်လိုလဲဆိုတော့ဒီ input string ထဲမှာရှိတဲ့ခဏန်းလေးတွေကို phrase လေးတွေကိုကျွန်တော်တို့ကဟိုစစ်မယ်ပေါ့နော်အဲ့တော့ကျွန်တော်တို့ for phise phrase in တော့ဘာမှလဲဆိုတော့သူစစ်ခိုင်းတာ input string နော် input string အဲ့မှာတော့ add any non blank letter သူက non blank ဖြစ်သွားပြီဆိုလို့ရှိရင်တဲ့at any non-blank letter to end or to the end of one string front or other string okay အဲ့တော့ကျွန်တော်ဒီ phrase phise phrase ကပေါ့နော် phrase ကမတူရဘူးတဲ့ non-blank ဆိုတော့ဒါ blank ဖြစ်တာ non-blank ဆိုတော့ blank ဖြစ်တာမဟုတ်ဘူးဆိုရင် phrase က non-blank ဖြစ်တာမဟုတ်ဘူးဆိုလို့ရှိရင်ကျွန်တော်တို့ဒါဟိုလောက်ပေါ့နော် new string ဆိုလို့ရှိရင် new string နဲ့ကို phrase ကိုပေါင်းထည့်တွားလို့မျိုးပြောတာပေါ့နော် new string ဆို new string နဲ့ကို phise phrase ကိုပေါင်းထည့် reverse string ကျတော့သူက new string နဲ့ပြန်လို့မရအောင်သူက reverse string က new string နဲ့ပြောင်းပြန်ပြရမယ်အဲ့တော့ phrase တဲ့ကိုသူ reverse string ပေါင်းထည့်နော်ဒီနှစ်ခုကပြောင်းပြန်နော်string ဒီ reverse string ဆိုလို့ရှိရင် phrase တဲ့ကို reverse string ပေါင်းထည့်ရမှာအဲ့ဆိုဒီလိုမျိုးထည့်လို့ရှိရင်ဒီ new string နဲ့ထည့်လို့ရှိရင် reverse string နဲ့ new string နဲ့တူဖြစ်သွားလိမ့်မယ်အဓိပ္ပာယ်မရှိဘူးအဲ့တော့ကျွန်တော်စစ်တာအဓိပ္ပာယ်မရှိတော့ဘူးเนาะဒီဟာကိုပဲပြန်စစ်နေနှစ်ခေါက်ပြန်စစ်နေသလိုဖြစ်နေအဲ့ကျွန်တော်တို့က reverse string ကို reverse string ဆိုလို့ရှိရင်တော့ပြောင်းမယ်ဆိုတော့ပြောင်းပြန်ဒီလိုလေးဖြည့်ရတာပေါ့ဥပမာပြဘယ်လိုလဲဆိုတော့ဥပမာကျွန်တော်တို့ကဒီဟာ new string အတဲ့ပေါ့ဗျာအတဲ့ဆိုတော့ NEV က never လို့တဲ့ကျွန်တော်တို့ယူလိုက်လို့ရှိရင်ဒီကောင်ကကြတော့ sorry ဒီ string တွေကတော့ဒီ string မှာရှိတဲ့ phrase တွေကိုသူကတစ်လုံးချင်းလိုက်စစ်တာပေါ့နော်လိုက်စစ်တဲ့အချိန်ကြလို့ရှိရင်ဒီမှာ never odd or even ကိုသူစစ်တဲ့ပုံစံ new string တွေကိုထည့်လိုက်မယ်ထည့်လိုက်ပြီးတဲ့အချိန်ကျရင်ကျွန်တော်တို့ကnew string တွေကိုထည့်လိုက်မယ်ထည့်ပြီးတဲ့အချိန်ကျရင်ကျွန်တော်တို့ကဘယ်လိုလဲဆိုတော့ဒီ space မဟုတ်ရင်ဆိုတဲ့အချိန်မှာစစ်လို့ရှိရင်သူက never odd or even ဆိုအကုန်ကတ်သွားပြီပေါ့ never odd even ဆိုတစ်ခုတစ်ဆက်လိုက်ဖြစ်သွားပြီအဲ့ဒီဟာမှာကျွန်တော်တို့ကဒီ reverse string နဲ့ပြန်ကြည့်တဲ့အချိန်ကျရင် never odd even ဆိုတစ်ဆက်လိုက်ပြန်ထွက်တယ်နော်အဲ့တစ်ဆက်လိုက်ပြန်ထွက်တယ်ဒီဟာကြောင့်ဘာလို့လဲဆိုတော့ကျွန်တော်ရှင်းပြလို့မရဘူးဆိုတာဒီဟာကြောင့်အထဲထဲမှာအလုပ်လုပ်နေတာပေါ့နော်ဒီဟာကိုကျွန်တော်သိချင်ဒီလိုလေးလုပ်လို့ရတယ်print new stringနော်ဒီ loop ထဲမှာကျွန်တော်တို့ reverse string ကျွန်တော်ဒီ loop ထဲမှာဒီ loop ထဲမှာကျွန်တော် string နှစ်ခုကို print ထုတ်လိုက်လို့ရှိရင်ဒီ if phrase ထဲမှာဒီ for loop ထဲမှာကျွန်တော် print ထုတ်လိုက်လို့ရှိရင်သူလုပ်တဲ့ကြောင်းတိုင်းကိုသူကဟောဘောနော်ဘယ်လိုလဲဆိုတော့သူလုပ်တဲ့ action တိုင်းကိုသူပေါ်လာလိမ့်မယ်အကြောင်းကြည့်ကြည့်မယ် okay အဲ့ဒါဆိုဒီမှာတွေ့ရပြီစတစ်လုံးက and ပြီးလို့ရှိရင်ဒီမှာ and ဆိုဒီဘက်မှာကျွန်တော် reverse string မှန်တယ် en နော်en ဆိုရင် en ဖြစ်မယ်အဲ့ကျွန်တော်ဒီမှာအဲ့ဆိုလို့ရှိရင်ဒီမှာဟိုပေါ့နော်ရေးလို့ရတယ်ပေါ့နော်ဒီ new string မှာ new string equal reverse string ပေါ့ဘာဖြစ်လို့လဲဆိုတော့ဒီမှာက ne ပါတယ်ဒီမှာလို့ရှိရင်လည်း ne ပါတယ်ဒီ order အရေးမကြီးဘူးဒီမှာဒီ
ဒီမှာပေါ့နော် aura ဒီမှာအဲ့လို aura နဲ့စစ်တာပေါ့သူကနှလုံးပါလားဒီနှလုံးပါပဲစစ်တာပေါ့နော်ဒီမှာဘလို့ပေါ့နော်အဲ့တော့ဒီမှာ NEV ပါတယ် NEV ပဲပြောင်းပြန်တဲ့ပဲကွာတယ်ပေါ့နော်အဲ့တော့ကျွန်တော်တို့တွေးရလဲမှန်သွားပြီရေးရလဲမှန်သွားပြီဆိုတော့ run ကြည့်မယ်အော်ဒီတစ်ခုဖြောင်းပြီအဲ့တော့ကျွန်တော် true false true ထွက်ပါမယ်ဟုတ်မဟုတ်ကြည့်မယ်ဟုတ်မှားနေပြီပုံမှန်ဒီဟာ true ထွက်တင်တာနော်အဲ့တော့ကျွန်တော်ဗာမှားနေလဲချက်ကြည့်မယ် VHC phrase တော့ဆိုရင်လည်းပြောင်းပြန်ရေးထားတယ်ဒီကောင် true ဖြစ်ဒီကောင်ဘာလို့ false ဖြစ်ဟုတ်ပြန်ကြည့်မယ်ဟုတ်ပြန်တော့ false true ဖြစ် true false true ဖြစ်လာမှာphrase ကဒီ blank မဟုတ်ဘူးเนาะ phrase က blank မဟုတ်ဘူးဆိုတော့ဒီမှာ new string မှာပါ something is wrong ကျွန်တော်ခုနကတခုလိုသွားတယ်ပေါ့နော်တခုလိုသွားတယ်ကျွန်တော်ပြန်ကြည့်လိုက်ရတယ်ပေါ့နော်ကျွန်တော်ဘယ်နာမှားလဲဆိုချက်ပြန်ကြည့်လိုက်ရတယ်ပြန်ကြည့်လိုက်တဲ့အချိန်မှာကျွန်တော်လိုနေတဲ့ဟာမှားတော့မမှားတော့ကျွန်တော်လိုနေတဲ့ဟာကဘာလိုနေရလဲဆိုတော့ဒီ dot upper လုပ်ခဲ့တာပေါ့နော် dot upper လုပ်ဖို့လိုခဲ့တာ dot upper ဘာလို့လုပ်ဖို့လိုခဲ့လဲဆိုဥပမာဒီ string မှာကခုနကကျွန်တော် print ထုတ်တယ်ပြန်ထုတ်လိုက်ပါနော် print new string print reverse string ဒီမှာကကျွန်တော်ဒီ small n နဲ့ capital N နဲ့က value မတူပြီးလို့ရှိရင်အဲ့တော့အဲ့နှစ်ခုကတော့ညီအောင်မညှိရဘူးပေါ့နော်ဒီ character တွေညီအောင်မညှိရဘူးညီအောင်မညှိကြတော့ဒီမှာကျွန်တော်ဒီအကြီးသေးထဲတော့နည်းတိုင်ပတ်ပြီးတော့ true false တွေမှာဒီမှာ false ဖြစ်သွားတာပေါ့နော်အဲ့တော့အဓိကပြင်လိုက်ရအရာလေးပေါ့နော် dot upper သို့မဟုတ် dot lower တခုကိုပြောင်းlower character ကိုအကြီးသေးညှိပြီးတော့ညီသွားပြီဆိုလို့ရှိရင်တော့ဒါတွေအကုန်လုံးဆက်လုပ်လို့ရတယ်ပေါ့ဒီဟာလေးကိုဖြတ်လိုက်မယ်ဒီဟာကို summarize ပြန်လုပ်မယ်ဆိုလို့ရှိရင်ဒီ palindrome number ကရှေ့နဲ့နောက်တူလားမတူလားစစ်တာရှေ့နဲ့နောက်တူလားမတူလားစစ်တာဆိုဒီ phrase တွေကိုကျွန်တော်တို့တစ်ခုချင်းဒီမှာ string ကဝင်လာတဲ့ character တွေကိုအပပြောင်းမယ်ပြောင်းလို့ရှိရင်အဲ့ကောင်တွေ phrase တစ်ခုချင်းယူမယ်ယူလို့ရှိရင်ဒီ phrase တွေကဒီ condition ကိုပြည်လည်လို့ရှိရင်ဒီကျွန်တော်တို့new string ပေါ့နော် new string ဆိုတာအဲ့လိုမျိုး new string ထုတ်မယ် new string နဲ့ reverse string နဲ့တူကြည့်မယ်ပေါ့နော်တူကြည့်မယ်ကြည့်လို့ရှိရင်စစ်ပြီးလို့မှန်တယ်ဆိုလို့ရှိရင် true မှန်လို့ရှိရင် false
ဒီဟာကတော့ကျွန်တော်လွယ်တယ်ပေါ့နော်ဒီကောင်ကကျွန်တော်က dot format နဲ့ရေးခိုင်းတာ dot format နဲ့ဆိုတော့ဒီမှာ format ရေးအောင်မယ် format သူလိုချင်တာ mile နဲ့ kilometer လိုချင်တာ mile နဲ့ kilometer လိုချင်တာဆိုဒီမှာ miles ပြီးရင် km ထည့်လိုက်အောင်မယ်အဲဒီတော့ဒီထဲမှာအဓိကဒီထဲမှာသူကလိုချင်တာက 9.2 90.2 ကိုပဲလိုချင်တာ 0.2 နဲ့ဖြတ်ခဲ့ရမှာအဲ့တော့ 90.2 ဆိုတော့ 0.1 နဲ့ဖြတ်ခဲ့ရမှာအဲ့တော့ဒါ 0.1 နဲ့ဖြတ်တာဒီကလေးကဟုတ်နော် okay Oh, if we have a string variable name weather rainfall ဆိုရှင်ဒီ before f မတိုင်အကုန်ထုတ်ပေးရနော် f မတိုင်အကုန်ထုတ်ပေးရမှာဆိုတော့ကျွန်တော်ဒါတေးကြတဲ့နီလန်းနဲ့ကြည့်မယ်ဆိုရင်ဒီလိုလုပ်လိုက်မယ်ဟောဒီသွားမယ်ဒီသွားမယ် okay အဲ့တော့ဒီမှာကြည့်ခဲ့တယ်ဒီမှာကြည့်ခဲ့ဆိုတော့ဘယ်နာမှာလဲမသိဒီနားမှာဒီဘုံမှာဆိုလို့ရှိရင်ဒီ4ပြင်ဟာထုတ်ရှင်မျိုး4ပြင်ဟာထုတ်ရှင်4ပြင်ဟာကိုထုတ်ရှင်လို့ရှိရင်အပဲဆို4ပြီးတော့နောက်က4နောက်ကဟာထုတ်ရှင်ဒီလိုမျိုးရေးတယ်4ရဲ့8ဟာထုတ်ရှင်ဒီလိုမျိုးရေးတယ်အဲ့တော့ तू က f ရဲ့8ဟာနော် f ရဲ့8ဟာ3ည1 2 3 4အဲ့တော့လိုရေးမယ်ဆိုလို့ရှိရင် WEATH ရဝဲတာဟာ4အဲ့တော့1 2 3 4 f ရဲ့8ဟာနော်အဲ့တော့ IIN ဟုတ်ပြီဒီအောင်နော်ဒီဟုတ်ပြီအဲ့တော့ကျွန်တော်နောက်တစ်ခုထပ်သွားကြည့်မယ်ထပ်သွားမယ်ဆိုတဲ့အချိန်ကျတော့ तू က sorry reset သူကဘယ်လိုထုတ်ခိုင်းလဲဆိုတော့ name tag မှာသူက first name က Jane not Jane not was Smith Jane Smith မှာဆိုလို့ရှိရင် first name ကိုသူက Jane လို့ထုတ်မယ် Jane လို့ထုတ်ပြီးလို့ရှိရင်နောက်တစ်လုံးနောက်ဆုံးလုံးကိုသူကဘယ်လိုလုပ်မလဲဆိုတော့ရှေ့ဆုံးတစ်လုံးပဲထုတ်ခြံတဲ့ဟာထားနော်ရှေ့ဆုံးတစ်လုံးပဲထုတ်မယ်ခြံတဲ့ဟာထားဆိုလို့ရှိရင်အခုကျွန်တော် first name ကတေးကြပါပြီအဲ့တော့ first name ရေးမယ် first name မှာရှေ့ဆုံးတစ်လုံးပဲထုတ်မယ်ဆိုတော့ဒါ index 0ဟာပဲထုတ်ချင်တယ်လို့ပြောတာပေါ့နော်ဒါ index 0ဟာပဲထုတ်ချင်တယ်လို့ပြောတာအဲ့တော့တကယ်လို့ကျွန်တော်တို့ကဒီ last name မှာ Smith ကိုအသေးနဲ့ရေးခဲ့မယ်နော်အသေးနဲ့ရေးခဲ့မယ်ကျွန်တော်အကြီးပြန်ပြပါသူဟာလေသူလိုချင်တာအကြီးပုံစံနဲ့လိုချင်တာအဲ့ကျွန်တော်ကတကယ်လို့အကြီးနဲ့ဟိုအဖြစ်ရင်ရေးခဲ့လို့အသေးနဲ့ရေးခဲ့အကြီးပြန်ပြောင်းမယ်ဆိုတဲ့ဟာမျိုးကျွန်တော်တို့လုပ်မယ်ဆိုတော့ dot upper ရေးမယ်ဒီမှာကျတော့ကျွန်တော်ဘာလုပ်မလဲဆိုတော့ဒီမှာကကျွန်တော်ကဒါ first name အတွက် space လေးချမယ်ဒါ last name အတွက်last name အတွက်ပေါ့နော်ဒါပဲပေါ့ထားကြည့်မယ် okay မှန်ပြီအဲ့တော့ let's say ဒီဟာလေးကိုအသေးနဲ့ကျွန်တော်ထည့်လိုက်မယ်ဗျာကြီးပြန်ထွက်တယ်နော်ဒီဟာလေးကတကယ်တော့အပူပေါ့နော်တကယ်တော့မလိုဘူးပေါ့ဘာလို့လဲဆိုတော့သူ့ရဲ့ input တွေကအကြီးနေပဲလာတာပေါ့နော် name ဆိုလည်းအကြီးနေပဲအကုန်လုံးရေးမှာပဲပေါ့နော်ဒါကြောင့်ထည့်လိုက်တယ်ပေါ့နော် okay အခုကျွန်တော်ဒီမှာလည်းပြောခဲ့တယ်ဒီ untitled 1မှာလည်းပြောခဲ့တယ်ပေါ့နော်ဒီလိုမျိုးလုပ်တဲ့ဟာလေးပေါ့နော်ဒီလိုမျိုးလုပ်တယ်ဆိုတာ is rainy cats and cat အဲ့ပြီးလို့ရှိရင်ဒီ o မှာ cats ပါတယ်အဲ့တော့ဒီဟာလေးကဒီဟာနှုတ်တယ်ပေါ့နော်နှုတ်လို့ရှိရင်ဒီအပိုင်းလေးဖြတ်ယူတယ်ပေါ့နော်အဲ့ဒီဟာလေးကိုဒီမှာသုံးရမယ်ဒီဟာလေးကိုအဲ့တော့ဘယ်လိုလုပ်ရမှာလဲဆိုတော့ဒီမှာပြ is rainy cats and cat ဒါ sentence ဒါ o ဒါ new ဘယ်လိုလဲဆိုတော့ဒီ sentence ကဒီ o နဲ့ဆုံးရင်ဥပမာ cats က cats နဲ့ဆုံးလို့ရှိရင်သူကဒီ new ကိုဒီ o နေရာမှာထည့်ဒီနေရာမှာပြောင်းထည့်ပေါ့နော်အဲ့တော့ is rainy cats and dogs အဲ့လိုဖြစ်သွားပါတော့အဲ့နောက်တစ်ခု she said seashells and she said by the seashore seashell ဒီ seashell နဲ့ဒီ seashore နဲ့မတူတော့သူ normal ဟာပဲပြန်ထားမယ် she said seashell by the seashore okay နောက်တစ်ခု the weather is nice in May April အဲ့ဒီမှာ upper letter နဲ့ lower letter နဲ့မတူဖြစ်နေနော်မတူဖြစ်နေဆိုတော့သူကဒီတိုင်းပဲပြန်ထုတ်မယ် the weather is nice in May okay ဒီမှာကျတော့တူတယ်ဒီ letter တူတဲ့အတွက်ဒီ letter ကိုဖြုတ်မယ်ဒီ letter ကိုထည့်မယ်ဒီဟာလေးကိုထည့်မယ်ဒီဟာလေးကိုထည့်မယ်ဆိုတော့ the weather is nice in April ပေါ့နော်ဘယ်လိုဖြစ်မလဲကျွန်တော်တို့ကဒီ o ဟိုဟာနဲ့ o နဲ့
ပေါ့နော်ဒီ OLDO ဆွင်းတယ် O ဆွင်းတဲ့စုံကြည့်ရမယ်အဲ့တော့ဘယ်လိုကြည့်လဲဆိုလို့ရှိရင် if sentence ends with ဘာနဲ့ဆုံးလဲဆိုတော့ O ဟုတ်ပြီခုနကကျွန်တော်ဘယ်လိုလုပ်မလဲဆိုလို့ရှိရင်ဒါခုနကကျွန်တော်တို့ I ဆိုတာကျွန်တော်ခုနကတော့ဟိုနှုတ်မဲ့ဟာလေးပေါ့နော်ဟုတ်တဲ့ဟာလေးဆိုတော့ alien land လာနိုင်ပြန်တယ် CNTENC sentence minus alien land OLDO OLDO ကျွန်တော်ဒီဟာလေးကဒီနားရောက်လို့ရှိရင် Israeli cast and နဲ့ပြီးသွားပြီအဲ့အချိန်ရောက်နေ user နဲ့ကျတော့ဘာလုပ်လဲဆိုတော့သူကဒီ I နဲ့ကို I က Israeli cast and ပဲရှိသေးတယ်အဲ့တော့ကျွန်တော်ဗာထည့်မှဆို new ထည့်ရမှာဒီ new ကိုထည့်ရမှာ new ထည့်ရုံပဲ okay အဲ့ကျွန်တော်ဒီ run ကြည့်မယ် okay Israeli cast and တော့ C7 the seashore May တူတော့ April ပြန်ပြောင်းသွား okay ဟုတ်ပါပြီအဲ့တော့ကျွန်တော်ဒီနေ့ကတော့ဒီလောက်ပါပဲဒီနေ့ကျွန်တော်ပြီးသွားတာကတော့ string မှာကျွန်တော်အဓိကသိရမှာဒီ lower case letter နဲ့ upper case letter ကိုညှိပြရမယ်in case တစ်ခုနဲ့တစ်ခုကလည်း character တစ်ခုနဲ့တစ်ခုတူမတူစစ်လို့ရှိရင်အဲ့ရအောင်ညီအောင်ညှိပြရမယ်အဲ့ဒါကိုကျွန်တော်ဒီ1မှာသိရတယ်2မှာကျတော့ဗာလဲဆိုတော့ဒီဟိုပါဗောနော်float type ကိုဒီ format နဲ့ရေးရတဲ့အချိန်ကျရင်ဘယ်လိုရေးလဲဆိုတော့ဒီမှာဒီဟာလေးကိုသင်လိုက်ရတယ်ဗောနော်ဒီ 9.2 ကိုရေးခြင်းလို့ရှိရင်ဘယ်လိုရေးလဲနော်သူ 9.2 ဒေးလို့ဒါ 9.2 ဒသမ something ရေးခြင်းဒါကိုဘယ်လိုလုပ်မလဲဗောနော်ဒါကိုစဉ်းစားလို့ရပါတယ်ပြီးရင်တော့နံပါတ်3ကကျတော့ဒါဒီဟာရှေ့ဖြတ်တာလားနောက်ဖြတ်တာလားသင်တာဗောနော်ကြည့်ရအောင်ဒါရှေ့ဖြတ်တာလားနောက်ဖြတ်တာလားတော့သိရပြီဘယ်လိုဖြတ်လဲဗောနော်ဒီဟာလေးကိုသိပြီနောက်တစ်ခုကကျတော့ဗာလဲဆိုတော့ဒီကဏ္ဍတွေမှာကျွန်တော်ဒါ index ကိုဘယ်လိုသုံးလဲဆိုတာကိုဒါကျွန်တော်သိလိုက်ရပြီနော်ဒီနံပါတ်5ကျတော့ဟိုဘယ်လိုပြောမလဲ string တွေကိုဖြတ်မယ်ကတ်မယ်ဖြတ်မယ်ကတ်မယ်ပေါ့နော်ဘာဖြစ်နာမည်တူတယ်ဗျာဥပမာဒီနာမည်နဲ့ဒီနာမည်နဲ့တူတယ်ဒါပေမဲ့အဲ့နှစ်ခုဒီလိုမျိုးပေါင်းရေးမယ်ကတ်ရေးမယ်ပေါ့နော်အဲ့လိုဟာမျိုးတွေဆိုရင်ကျွန်တော်တို့နံပါတ်5ကတင်လိုက်ရတယ်ပေါ့နော်နံပါတ်5ကိုတင်လိုက်ရတယ် okay စစ်ကြည့်မယ်မှန်ခုမှာရွေးရှိမရှိမှန်လားမှားလား okay မှန်တယ်အဲ့ဒါဆိုတော့ကျွန်တော်တို့ဒါပြီးပါတော့ဒီနေ့ကတော့ string ဒီလောက်ပါပဲ string နဲ့ပြီးသွားပါပြီနောက်နေ့ဆက်မှာကျွန်တော် list ပါမယ်ပြီးရင် dictionary ပါမယ် list ရ dictionary ရပြီးရင် module review ပေါ့နော် string list dictionary အဲ့ဒါပြီးရင်ကျွန်တော်တို့နောက်ထပ်ပါသွားအောင်လဲဆိုတော့ OB ပေါ့နော် object oriented programming ပေါ့နော်အဲ့ဒီအပိုင်းရ OB သွားပြီးရင်နောက်ဆုံးကျွန်တော် final project လုပ်မယ်ပြီးရင်တော့ဒါပြီးပါပြီကျေးဇူးတင်ပါတယ်